Hi ချစ်ရတဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာနေ့လည်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ပုံစံတိုင်းပဲပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့အော်တိုဘာလ၈ရက်နေ့နေ့လည်ခင်သတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါတော့ခင်ဗျာဟုတ်ကဲ့ကျွန်တော်အရင်ဆုံးလိုရီတိုရှင်သတင်းတပုတ်ကနေစလိုက်ပြီနော်ပထမဆုံးသတင်းတစ်ပုဒ်ကတော့ပင်လယ်ဘူးမြို့ကို KIA ပူးပေါင်းတပ်ကသိမ်းပိုက်လိုက်နိုင်ပြီဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်အဲ့တော့စကိုင်းတိုင်းပင်လယ်ဘူးမြို့ကိုကချင်လွတ်မြောက်ရေးတပ်မတော် KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့ဝင်များယင်းနေ့နဲ့နောက်ပိုင်းတွင်ပြည်နယ်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့သည်လို့ရှေ့တန်းသတင်းရင်းများထံကသိရပါတယ်တဲ့သတင်းကောင်းလေးပါပဲနော်နောက်ထပ်သတင်းတစ်ပုဒ်ကတော့အမ်းမြို့မဲတောင်ပြူကစကိုင်းတစ်ခုလုံးကို AA ကသိမ်းပိုက်လိုက်ပြီလို့ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်မဲတောင်ပြူကကုန်းတီတဲ့အမ်းနှပ်ပတ်ခဌာနချုပ်နဲ့14ကီလိုမီတာခန့်သာကွာဝေးတယ်ဆိုတဲ့အနေအထားလေးပဲဖြစ်ပါတယ်နော်အဲ့တော့နောက်ပိုင်းနဲ့စစ်ဌာနချုပ်တီရှိရာအမ်းမြူနယ်မှာမဲတောင်ပြူရစကန်တစ်ခုလုံးနဲ့အနီးပတ်ဝန်းကျင်ရှိစစ်ကောင်စီစခန်းအားလုံးကိုသိမ်းပိုက်ရရှိကြောင်းအာရခတပ်မတော် AA ကယနေ့တွေထုတ်ပြန်လိုက်ပါတယ်တဲ့တကယ်ပဲသတင်းကောင်းမယ်နော် AA ရဲ့နိုင်ပွဲလေးတွေဖြစ်ပါတယ်နော်အဲ့တော့မကြခင်မှာလဲရခိုင်တပီနယ်လုံးကိုသိမ်းပိုက်နိုင်တော့မယ်အနေထားဖြစ်ပါတယ်နော်နောက်ထပ်သတင်းတစ်ပုဒ်ကတော့ဂွားနဲ့ကျိန်တလီဆက်တွယ်ထားသည့်ကလပြင်းသရားကိုစစ်ကောင်စီကမိုင်းခွဲဖျက်ဆီးလိုက်တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်အဲ့တော့ကြားတဲ့အတိုင်းပဲ AA ရဲ့အောင်မြင်မှုတွေရရှိလာရတဲ့ဗျာသူတို့ကြောက်ပြီးတော့ဗောနော်သရားတွေကိုမိုင်းခွဲဖျက်ဆီးပြီးတော့လမ်းမဆက်တဲ့တွေဖျက်တောက်ထားတဲ့အနေအထားဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ရခိုင်နဲ့သတင်းနဲ့ပတ်သက်လို့ဗောနော်အန်ရှိမဲတော်ဗျူဟာစကားနဲ့ခမာယာတုံးကုန်တုံးကာကင်းကို AA သိမ့်ပိုက်ထားတယ်ဆိုတဲ့သတင်းနဲ့ပတ်သက်ပြီးတော့တင်ဆက်ထားတဲ့ဗီဒီယိုလေးချက်လောက်နားထောင်ကြည့်အောင်နော်မဲတောင်ပြူဟာဂုံးမူအာရခတပ်တော် AA ကတင်ပိုင်းလိုက်ပြီးဖြစ်တယ်လို့သိရပါတယ်။ကဲသတင်းကောင်းနော်စစ်ကောင်စီရဲ့အရေးပါတဲ့စခန်းဖြစ်တဲ့မဲတောင်ပြူဟာဂုံးမူပြီးခဲ့တဲ့အောက်တိုဘာ9ရက်နေ့မှာ AA ကတင်ပိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ဒါအပြင်မနေ့ကအောက်တိုဘာ6ရက်နေ့ကလည်းမီးလောင်ကြောင်ကျေးရွာနီးရှိစစ်ကောင်စီခမရ303ရဲ့ကာကင်းစကန်တစ်ခုကို AA ကတင်ပိုက်လိုက်ကြောင်သိရပါတယ်။မီးလောင်ချောင်းနာကတက်တွေဟိုအရှိနေကလည်း40လောက်သေးတယ်အခုတက်တွေပြန်ဆုတ်သွားပြီမဲတောင်တကြောကတော့ဒီရင်နဲ့နေတိုင်းနှီးပါလာပြစ်နေတာရွာသားတွေလည်းပြေးကြပြီမပြေးတဲ့ရွာတွေကျစစ်တက်ကလာမောင်းထုတ်တယ်လို့အန်ဒေတာကံမြူးသမီးတူက ARR Times ကိုပြောပါတယ်AA ဟာစစ်ကောင်စီရဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်နဘခတီရှိရာအမ်းမြို့နယ်အတွင်းကိုထိုးစစ်ဆင်လာပြီးကြတဲ့ကလက်နက်ကြီးတွေနဲ့ပြစ်ခတ်တိုက်ခိုက်လျက်ရှိပါတယ်အင်းလိုပြစ်ခတ်တိုက်ခိုက်မှုကြောင့်စစ်ကောင်စီရဲ့စီဦးစီမှုပထမတန်း G1 နေနဲ့အန်စစ်တွေအန်တက်တောင်လမ်းဆောင်တဲ့တဲ့ရှိအနောက်ပိုင်းတိုင်းစစ်ဌာနချုပ်အဝင်ဂိတ်တို့ပေါ်ကိုလက်နက်ကြီးကြီးကြားရောက်ပကွဲခဲ့တဲ့အတွက်စစ်ကောင်စီတပ်ဖွဲ့ဝင်တွေတေဆုံးထိခိုက်မှုရှိကြောင်းသိရပါဗျ။အေကခမရ303ရဲ့ကာကင်စကန်သိမ်းယူအပြီးမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမနေ့ကအောက်တိုဘာ6ရက်နေ့မှာကံတော်တဆောင်ဖျားကုန်းဘက်ကိုတက်ဆုတ်သွားတယ်လို့သိရပါတယ်။ကဲဒါအေးရဲ့အောင်မြင်မှုသတင်းလေးပဲဖြစ်ပါရဲ့နော်။ကဲနောက်တဲ့သတင်းပုဒ်ကတော့ဗောနော်ထိုင်းနိုင်ငံမှာနေပြန်ပြီးတော့ပို့ခါရတယ်မြန်မာတို့တမ400ကျော်ကိုစစ်ကောင်စီကပြန်လည်ပြီးတော့လက်ခံထားတယ်ဆိုတဲ့သတင်းလေးကျွန်တော်နောက်ထောင်ကြည့်အောင်နော်။ထိုင်းနိုင်ငံမှာအကြောင်းမျိုးကြောင့်ဖမ်းဆီးခံထားရတဲ့မြန်မာတို့တမ405ဦးကိုတပ်ဆိုင်ရာနေဂိတ်တွေကပြန်လည်လက်ခံခဲ့တယ်လို့စစ်ကောင်စီရဲ့ပြန်ကြားရေးဝန်ကြီးဌာနကအော်တိုဗာလ9ရက်နေ့ကထုတ်ပြန်ပါတယ်။ဒါဟာပြီးခဲ့တဲ့စက်တင်ဘာလတလအတွင်းပြန်ပို့ခံရတဲ့အရေးအတွက်ဖြစ်ပြီးအမျိုးသား332ဦးနဲ့အမျိုးသမီး83ဦးပါဝင်တယ်လို့ဆိုပါတယ်။အနာသိန်းကာလအတွင်းပြည်တွင်းကစစ်ရေးနိုင်ငံရေးခြေနေတွေကြောင့်ထိုင်းနိုင်ငံတဲ့နီလန်းမျိုးစုံနဲ့ထွက်ပြေးကိုလုံသူတွေများလာပြီးထိုင်းအနာဘန်တွေကလည်းအထောက်အထားမဲ့နေထိုင်သူတွေကိုစက်တိုက်ဆိုသလိုဖမ်းဆီးနေရပဲဖြစ်ပါတယ်ရှင်။ကဲနော်အဲ့တော့စစ်ကောင်စီလက်ထက်ရောက်သွားတယ်ဆိုရင်တော့ဘယ်လိုဖြစ်မလဲတော့မသိဘူးပေါ့နော်။အဲ့တော့တော်တော်လေးကိုအန်တီရှစ်နေထားဖြစ်ပါတယ်နော်။ဟုတ်ကဲ့ကျွန်တော်အခုကြည့်ရမှာတော့ဆရာလေးမကျော်ပြီဖြစ်ပါရဲ့နော်အဲ့တော့မန္တလေးမြို့ကိုအကောင်းဆုံးဖြစ်စေခြင်းနဲ့ဒေါက်တာဇော်မြင့်မောင်ရဲ့ဆန္ဒကိုဖြည့်ဆည်းပေးခြင်းနဲ့ဆိုရင်မန္တလေးမြို့ကိုတိမ့်ပိုက်ဖို့သူကတိုက်တွန်းထားတဲ့ဗီဒီယိုလေးပေါ့နော်ကျွန်တော်တော်ပြီးမှကြည့်လာနော်ခွန်အားဖြင့်ပြောင်းလဲပြီမန္တလေးတိုင်းကိုမန္တလေးမြို့ကြီးကိုအကောင်းဆုံးဖြစ်စေခြင်းနဲ့ဒေါက်တာဇော်မြင့်မောင်ရဲ့ဆန္ဒကိုဖြည့်ဆည်းပေးစေခြင်းရင်တော့မန္တလေးမြို့ကြီးကိုအမြန်ဆုံးတိမ့်ပိုက်နိုင်ဖို့ပဲလိုတယ်ဗျာမန္တလေးမြို့ကြီးကိုတိမ့်ပိုက်လိုက်နိုင်မှစစ်တပ်ရဲ့စစ်ဖက်နှောက်ကစစ်ကြောင်အောက်ကလွတ်မြောက်ပြီးတရားစော်မြင့်မောင်ဖြစ်စီခြင်းနဲ့တာယာလှပတဲ့မန္တလေးမြို့အင်းကျန်းလုံးကြုံတဲ့မန္တလေးမြို့ကိုရောက်ပါဘူးမန္တလေးမြို့သိမ်းတိုက်ပွဲကြီးဆင်နွှဲနိုင်ရင်တော့တရားစော်မြင့်မောင်ရဲ့ဆန္ဒပြည့်မြောက်လိမ့်မယ်လို့ကျွန်တော်တို့ယူဆပါတယ်တမိုးရှိတဲ့လူတွေတယောက်ပြီးတယောက်
လောကကစုတ်ခွာသွားချိန်မှာတော့လူယုတ်မာတွေကတော့တတ်ဆိုးရှည်နေစေပါဒီနေရာမှာဒါတော့ဇွန်မြောင်နေရာမှာကျွန်တော်လူစားလဲကျင်တဲ့လူအများကြီးရှိပါတယ်သုံးလေးယောက်မကောက်နာမည်တွေတော့ထုတ်မပြောတော့လူကြီးမင်းတို့ကောဒါတော့ဇွန်မြောင်အစားဘသူနဲ့လဲပေးလိုက်ခြင်းလဲဒီတိုင်းဒီမှာတန်ဖိုးရှိတဲ့လူဖြစ်ပါတယ်ဒါတော့ဇွန်မြောင်ဟာမြကြီးနားထောင်မှာလဲထောင်နဲ့25နှစ်လောက်ကြက်ခံထားခဲ့ရဘူးပါတယ်1990ရွေးကောက်ပွဲအလုံးဦးတန်းရွှေလက်ထက်မှာတော်ဇော်မြင့်မောင်ဟာကျွန်တော်ဆရာဖြစ်တဲ့ကျွန်တော်ကိုမွေးထုတ်ပေးခဲ့တဲ့ဆရာဦးကြည်နဲ့မြကြီးနားထောင်မှာတခန်းနဲ့73နှစ်လောက်အတူတူနေခဲ့ရပြီဖြစ်တဲ့အတွက်ဇာတော်ဇော်မြင့်မောင်ရဲ့အကြောင်းကိုကျွန်တော်နောကြည့်အောင်ကြားဖို့ပါတယ်ဒါတော့ဇော်မြင့်မောင်ဟာ geopolitics ဆိုတဲ့ပထဝီနိုင်ငံရေးကိုအင်မတန်လေ့လာလိုက်စားသူဖြစ်ပြီးလူလူလည်းပေါ့ပေါ့ပါပါနေတဲ့သူတယောက်ဖြစ်တယ်လို့ရိုးရှင်းတဲ့သူတယောက်ဖြစ်ပါတယ်ဒါသမီးမမန္တလေးမှာဝန်ကြီးချုပ်ဖြစ်ပြီးနောက်မန္တလေးဟာပြောင်းပြန်လာလိုက်လို့ပြောင်းလဲသွားတယ်အဲ့လိုမန္တလေးမြို့ခံတွေကပြောကြပါတယ်သူအကောင်ဆုံးအလှဆုံးလုပ်ပေးခဲ့တဲ့မန္တလေးရဲ့66လမ်းနန်းရှိလမ်းကိုဒေါက်တာသမီးမနာမည်ပေးကျင်လိုက်တာဆိုတဲ့စကားတွေကျွန်တော်တို့နားထဲမှာကြားနေရဆိုတော့ဒေါက်တာဇော်မြင့်မောင်ရဲ့နောက်ဆုံးအချိန်ထိယုံကြည်ချက်ကိုစုပ်ကံပြီးအာနာရှင်စနစ်စစ်အာနာရှင်စနစ်ကိုဥမညွတ်ခဲ့တဲ့နိုင်ငံရေးသမားကောင်တစ်ယောက်ကိုကျွန်တော်တို့ဒီနေရာကနေဝန်ထဲကြောင့်ဂုဏ်ပြုစကားပြောချင်သူရဲ့စနစ်ကိုပြေပေးဖြည့်အောင်ပြည့်အောင်ဖြည့်ပေးရမှာကတော့မန္တလေးမြို့ကြီးအများဆုံးသိမ့်ပိုက်နိုင်မှုပဲဖြစ်ပါတယ်အဲ့တော့တစ်ဖက်မှာဒီနယ်လေး MNDA တို့ကိုစစ်ကောင်စီကမပြတ်ဖိအားပေးနေပြီ။နယ်ဇက်ဂိတ်အကုန်လုံးကိုပိတ်ချလိုက်ပါ။ရှမ်းမြောက်ဒေသတစ်ခုလုံးနှီးပါ။စားသုံးစီ73စီလျှက်စစ်အစရှိတဲ့လူသုံးဖို့ပစ္စည်းတွေကိုတရုတ်ကပိတ်ဆို့လိုက်တဲ့အခြေအနေကိုတွေ့ရပါတယ်။ဒါဟာပြည်သူလူထုကိုကြက်တဲစေပြီးလက်လက်ကင်တပ်တွေကိုဖိအားပေးတဲ့ပုံစံတရုတ်ကဆောင်ရွက်လာတာဖြစ်ပါတယ်။ဖြတ်ငါဖြတ်အဲ့တော့မန္တလေးကိုတိမ့်နိုင်မဲ့ရှမ်းမန်းစစ်စင်ရေးကြီးကိုလည်းအမြန်ဆုံးပြက်လဲအသက်သွင်းနိုင်ဖို့ကတရုတ်ကိုတုံ့ပြန်နိုင်ဖို့လိုပါတယ်အဲ့တော့ကျွန်တော် YouTube မှာဟောကျွန်တော် Telegram မှာဟောရေးတင်လိုက်တဲ့ကဏ္ဍမျက်စိဖြူပါလို့ပေါ့ဗျာအခွန်မာတွေနဲ့ဖုံးအုပ်ထားတဲ့ကဏ္ဍဟာသူ့တကူလုံးကလက်မတွေပေါ့အင်အားကြီးတဲ့လက်မတွေအခွန်မာတွေနဲ့ဖုံးအုပ်တော့သူဟာအားနဲ့ချက်မရှိတော့ဘူးဒါပေမဲ့ပြူထွက်နေတဲ့မျက်စိဟာဖြုတ်ကိုက်ချင်ကိုက်ပြီးပါလေ။ဒါကြောင့်မို့ကနန်းမျက်စိပြူလာလို့ရန်သူကဘလောက်မာကျောအင်အားကြီးနေပါစေ။ကနန်းမျက်စိကိုရှာပြီးမျက်စိကိုရှာပြီးအာနယ်ဆုံးနေရာကိုဖုတ်ဖောက်တိုက်ခတ်ခြေမုံတုတ်ပြန်နိုင်ဖို့နီးလန်းနေ။မြေသားညီမျိုးရေးအစိုးရနဲ့တော်လိုင်းအင်အားစုများကစောင့်မျက်ကြဖို့လိုပါလေ။အာရကတက်တော်အေကတော့ဒီကနေ့ကွာအံတရဇတ်ထိုးစစ်စင်ပါဘာဘာရီပီအာပီပီအင်္ဂါဂျိုကလာတာလေတခိုင်မီနေကိုတိမ့်တဲ့စစ်ပွဲကမရက်ဘူးဆိုတော့ဘုတ်တို့ထုံးမြန်နိုင်လို့တတိရှိပြီးရဲရင်နဲ့အမျော်မြင်ကြီးတဲ့မဟာဗျူဟာနီးဗျူဟာနိုင်နေနဲ့တော်လိုင်းရေးခေါင်းဆောင်မျိုးတွေများများပေါ်ထွန်းလာဖို့လို့တို့ခေါင်းဆောင်တွေကိုလည်းမွေးထုတ်ကြရမှာဖြစ်ပါကိုအတကိုထိုင်ကုန်ကိုနေရာနဲ့နေရာပျောက်ရေးလေလေလာလေလောက်တာပြီကိုချက်ချင်းရက်ပြီးလေးနှစ်ပြည့်တော့မှဖြစ်တယ်လို့ကျွန်တော်တို့ရဲ့တံပိုးရှိတဲ့မြန်မာနိုင်ငံသားခေါင်းဆောင်တွေအနည်းသက်ဆုံးတော့ဇော်မြင့်မောင်ဒီလိုလူတွေကထောင်ထဲမှာတည်ပေးနေတယ်ကဲဒါကတော့ဆရာလေးမြေကျော်ရဲ့ဗီဒီယိုဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်အခုကြည့်ရမှာတော့ဒေါက်တာဇော်မြင့်မောင်ကြီးရဲ့ဒီစာပနာခီးစဉ်လေးပေါ့နော်ဒီမန္တလေးမှာအရင်မဲ့စီစီကကကျင်းပခဲ့တာဖြစ်ပါတယ်เนาะတချို့တွေဆိုဆိုင်ကယ်တွေတိုးလို့မပေါက်လို့လက်ပြန်သူတို့ရှိတယ်လို့ကြားတယ်ပေါ့เนาะအဲ့တော့ကျွန်တော်တစ်ချက်လောက်သွားကြည့်လိုက်အောင်เนาะအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဒုဥက္ကဋ္ဌဖြစ်သူမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာစောမြင့်မောင်ရဲ့နာရီကိုဒီနေ့ပြုလုပ်ရမှာမန္တလေးမြို့လုံးကျွတ်လိုက်ပါပို့ဆောင်ကြတာတွေ့ရပါတယ်မန္တလေးမှာစစ်ကောင်စီတပ်ရဲ့ရက်ဆက်ကြမ်းကြုတ်ဖိနှိပ်မှုတွေကြားကနေဒီသူလူတို့ဟာသူတို့ချစ်ခင်လေးစားရတဲ့ဒေါက်တာစောမြင့်မောင်ရဲ့နောက်ဆုံးခရီးကိုလိုက်ပါပို့ဆောင်ခါရဝပြုကြတာပါ။နာရေးရှင်တန်းနေအိမ်ကနေတောင်အင်းမြောက်အင်းတုတ်တန်စီစတင်ထွက်ခွာရလမ်းတစ်လျှောက်မှာ
ဆိုင်ကယ်တွေကားတွေစပိန်တွေနဲ့ထောင်ပေါင်းချီတဲ့မန္တလေးမြို့ပြည်သူလူထုကလိုက်ပါပို့ဆောင်ကြတာတွေ့ရပါတယ်။လမ်းဘေးဝဲရတလျှောက်မှာနာရေးကျင်တန်းကိုစောင့်ဆိုင်ပြီးဒေါက်တာဆောင်မြင့်မော်ကိုစောင့်ကြိုကာရဝပြုနှုတ်ဆက်ကြတဲ့လူထုကလည်းဒုနဲ့ဒေးရှိနေတာပါ။နာရေးကျင်တန်းမှာတင်လွမ်းသူပန်းခွေတေဆောင်ကဆယ်စည်းထက်မနည်းပါပြီးအဲ့ဒီနောက်မှာတော့မျက်စိတစုံရှည်လျားတဲ့လိုက်ပါပို့ဆောင်သူတွေကိုတွေ့ရပါတယ်။နာရေးပြုလုပ်မဲ့အမရပူရမြို့တောင်အင်းမြောက်အင်းတုတ်တန်မှာလဲစောက်ဆိုင်နေကြတဲ့လူတို့အင်မတန်များပြားတာကြောင့်တိုးမပေါက်အောင်ဖြစ်နေတယ်လို့နာရေးလိုက်ပါပို့ဆောင်ပေးတဲ့မြို့ကန်လူငယ်တဦးကပြောပါတယ်အခုလိုမန္တလေးမှာလူစုလူဝေးမှုဟာစစ်တပ်အာဏာသိမ်းပြီးနောက်ပထမဆုံးအချိန်အင်းနဲ့အားနဲ့စုစည်းကြတာလည်းဖြစ်ပါတယ်စစ်ကောင်စီကလည်းလုံခြုံရေးကိုယူနီဖောင်းနဲ့ရောအရက်ဝတ်နဲ့ပါချထားတာတွေ့ရတယ်လို့အဲ့ဒီလူငယ်ကအသိပေးတာပါအသက်83နှစ်အရွယ်သွေးကင်ဆာဝေဒနာသည်ဒေါက်တာဇော်မြင့်မောင်ကိုစစ်တပ်အာဏာသိမ်းတဲ့2022ခုနှစ်ဖေဖော်ဝါရီတရက်ကလေးကဖမ်းဆီးခဲ့တာဖြစ်ပါတယ်။အဲဒီနောက်ပုံမှန်ပေါင်းများစွာနဲ့ထောင်ဒဏ်29နှစ်ချခဲ့ပါတယ်။ဒေါက်တာဆောင်မြင့်မောင်အခုလိုယောဂကျွမ်းပြီးဆုံးပါရတာဟာထောင်ထဲမှာယောဂဝေဒနာနဲ့ကန့်ညီတဲ့ကျန်းမာရေးဆောင်ရှောက်မှုမရတာကြောင့်ဆိုပြီးစစ်ကောင်စီကို NLD ပါတီ NUG အစိုးရနဲ့နိုင်ငံတကာတန်ရုံးတွေကအပြစ်တင်ထားပါတယ်။ထောင်ထဲမှာကျန်းမာရေးဆိုးရွားပြီးနောက်မန္တလေးစေယုံကြီးအထူးကျန်းမာကုသဆောင်မှတက်ရောက်ကုသရာအောက်တိုဘာ9ရက်မနက်3နာရီမှာတော့ဒေါက်တာဇော်မြင့်မောင်ဆုံးပါသွားခဲ့တာပါစစ်ကောင်စီဟာဒေါက်တာဇော်မြင့်မောင်ရဲ့နောက်ဆုံးအချိန်ရောက်မှလွတ်ငြိမ်권ပေးစာကိုဆေးရုံမှာလာရောက်ဖတ်ပြခဲ့ပါတယ်မကွယ်လွန်ခင်နာရီပိုင်းအလိုမှလွတ်ငြိမ်သက်သာ권ပေးတဲ့လို့ရဟာစစ်မှန်တဲ့တနာကျင်နာမှုမဟုတ်ဘူးလို့ဥရောပသမဂ္ဂကထုတ်ပြန်ထားပါတယ်ရှင်ကဲဒါတော့ဗျနော်မန္တလေးသားတွေအတွက်တကယ်ပဲဝန်ထမ်းစရာကောင်းတဲ့ခေါင်းဆောင်တယောက်ရဲ့ဆုံးရှုံးမှုလေးပဲဖြစ်ပါတယ်နော်ကျွန်တော်တို့ကျွန်တော်ကြည့်ရမှာတော့ရဲဘော်ရှန်လေးပြောထားတဲ့သတင်းလေးကျွန်တော်တစ်ချက်လောက်နားဆင်ကြည့်လိုက်အောင်နော်ဒီလိုမျိုးစွန့်ခွာထွက်ပြေးရင်းနဲ့ပြေးနေတဲ့စခွေးကောင်တွေကလည်းပဲအိမ်တိုင်းအိမ်တိုင်းကိုရမ်းမြဝင်ယူခေါ်တွေ့တဲ့အမျိုးသမီးမျိုးကိုမရင်းချင်းပြီးတော့စွန့်ခွာနေတာလဲသူတို့သိဒီကနေ့သတင်းမှာဆိုရင်လည်းပဲကျွန်တော်တို့ ARSA အကြံဖတ်အဖွဲ့ကရခိုင်မှာဒါရသပြည်သူတွေစီးလာတဲ့ကားကိုတနက်နေ့ပြစ်သွားတာဆိုတော့ကျွန်တော်ဒီကားကိုလေ့လာသုံးသပ်ကြည့်လိုက်တဲ့အချိန်မှာဒီကားကစစ်ဘက်ဆိုင်ရာကားလည်းမဟုတ်ဘူးဒီလိုမျိုးအခက်အခဲတွေအချက်တွဲတွေဒီလိုမျိုးဒါအရင်ကအနေများတဲ့နေရာမှာကျွန်တော်ရခိုင်သူရခိုင်သားတွေအလက်ခံပြီးတော့တော်လှန်ရေးမှဆင်နွှဲနေကြတာ။ဘာကြောင့်လဲကျွန်တော်ယူမိပါတယ်။အဖြေကရှင်းပါတယ်။မာတို့ရခိုင်ပြည်လုံလောက်စီရမယ်။ဒီချိန်မှာတော့ငါတို့ငက်ချင်ငက်မယ်။ငါတို့စုပ်ပြတ်တိုက်နေစုပ်ပြတ်တက်သွားမယ်ပေါ့ဗျာ။မြေကြီးပဲလဲကြံရင်လဲကြံမယ်ဒါပေမဲ့ရခိုင်မြေကြီးဖက်စစ်ခွေကင်းစင်ပြီးတော့တန့်သွားမယ်နောက်ချိန်မှာတော့ရခိုင်ပြည်ပေါ်ပြန်လဲတိဆောက်ကြမယ်ရခိုင်သူရခိုင်သားတွေရဲ့ခိုင်မာတဲ့ဆုံးဖြတ်ချက်ခိုင်မာတဲ့ရည်ရွယ်ချက်တွေပြတ်သားနေတာဒါကြောင့်ပြောတော့အင်္ဂါဂျိုကလာတားရင်တော့မှတားလို့မရဘူးရှင်းနေတော့ဘာကိုခိဆိုင်ဆရာလို့လဲဗျတော်လန်ရေးကာဇမှာတော်လန်ရေးတပ်ဖွဲ့ဝင်အသီးသီးကတိုက်ပွဲတိုင်းနိုင်ဖို့သာရေးကြည့်တာကျန်တော့ဘာတခုမှအရေးမကြီးဘူးဟုတ်တယ်ဆိုနိုင်ငံရေးဆွေးနွေးဖို့တွေနိုင်ငံရေးစကားတွေပြောဆိုဖို့တွေလက်ရှိကျမဖတ်စစ်ခွေးနဲ့ညှိနှိုင်းစရာအကြောင်းတော့ရှိလို့လားကျွန်တော်နိုင်ငံရဲ့လက်ရှိဒါကျွန်တော်ရဲ့မိဘတွေ EAO တပ်ဖွဲ့ဝင်တွေအသီးသီးရှိပါတယ်ဆိုတော့တပ်ဖွဲ့ဝင်အသီးသီးကိုလည်းပဲဒါပေါ့နော်ကျွန်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကဝင်းရံပြီးတော့ကျွန်တော်တို့ရှေ့ကိုဆက်နေခဲ့တာစီးစီမံချက်တွေပြတော့တပ်ဖွဲ့ဝင်နေနဲ့မာမေပူပေါင်းဆောင်ရွက်မှုတွေမှာခန်းကန်တာတီးတီးမှာပါဝင်နေတာပါဟုတ်ပြီဒီလိုမျိုးအချိန်တွေမျိုးမှာလဲအလကတက်တော်အေနဲ့အတူတူကျွန်တော်တို့ကလည်းပဲရှိနေပါတယ်
မနေ့ကလည်းကျွန်တော်ပြောပြသားတယ်ကျွန်တော်မိပါတယ်ဟုတ်ပြီနောက်ပိုင်းနဲ့စစ်တာနာချုပ်နာပါခရဲ့အဓိကခံစစ်တစ်ခုဖြစ်တဲ့မဲနဲ့တောင်ဘျူဟာဂုံအဲ့ဒီဘျူဟာဂုံကိုဒီကနေ့မနေ့စောပိုင်းမှာပဲအာရကတက်တော် AA ကတိုက်ခိုက်သိမ့်ပိုက်လိုက်ပါတယ်ဒရင်ကောင်းနော်ဒါတော့အကြမ်းဖက်စစ်ခွေးကြီးခမားတို့ရခိုင်ပြည်ထဲမှာမနေနဲ့တော့ခမားတို့ရခိုင်ပြည်ကိုရခိုင်နေလက်ထဲပြေးလိုက်တော့ကောင်းဆုံးပဲနော်ဒါတော့မဟုတ်ဘူးခမားတို့စက်သိမ်းမကောင်းဘူးခမားတို့စက်သိမ်းမင်းပေါ့ခမားတို့ရဲ့မိသားစုတွေရဲ့ပမိုင်းမှာမလှဘူးနော်ဒီအချိန်ဒီတော်လန်ရေးကကျွန်တော်တို့အတူတူမတန်းတင်ရေးထိုးနေတဲ့တိုက်ပွဲဖြစ်လို့ဒါကြောင့်ကျွန်တော်ပြည့်စစ်ခွေးမိသားစုတွေအကုန်လုံးကိုလည်းကျွန်တော်ချိန်ဖက်များလာ3ပေးပြီးသားကျွန်တော်ပြည်သူနဲ့စန့်ကျင်လော့ပါတော့ခမားတို့ဒီနိုင်ငံအတွင်းမှာခြေချခွင့်လုံးဝပေးမှာမဟုတ်ဘူးကဲဒါတော့ရေဘော်ရှန်လေးပြောတဲ့သတင်းလေးပဲဖြစ်ပါเนาะအဲ့တော့ရခိုင်ကတော့တကယ်ပြတ်သားတာဖြစ်ပါเนาะဘိုးကြီးကျုပ်ထွန်းမြတ်နိုင်ကိုယ်တိုင်လည်းပြောထားတယ်ပေါ့เนาะအင်ကာဂျောနဲ့လာတိုင်းတော့မရဘူးပေါ့เนาะရအောင်တိုက်မယ်ဆိုတော့တကယ်ခေါင်းဆောင်ရဲ့ပြတ်သားတဲ့အဆုံးဖြတ်ချက်ကလည်းတကယ်ပဲပေါ့လေးစားဖို့ကောင်းပါတယ်เนาะ Okay ကျွန်တော်နောက်ထပ်ကြည့်ရမှာတော့ကျွန်မင်းပြောထားတဲ့ဗီဒီယိုလေးပေါ့เนาะကျွန်တော်တကောင်စင်းနဲ့ပတ်သက်ပြီးတော့ပေါ့เนาะဒီချင်းပြည်နယ်မှာဒီအာရတရောကူညီနေတဲ့ဒီအသက်60ကျော်ရွယ်တယောက်ကိုပေါ့เนาะအာဒီတော်လိုင်းတစ်ဖွဲ့တွေကဖန်စီထိန်းသိမ်းလိုက်တယ်ပေါ့နော်အဲ့ဒီသတင်းနဲ့ပတ်သက်ပြီးတော့တခြားသတင်းပြောထားတယ်သူဟာလေးတခြားနောက်ကြည့်အောင်နော်တိတယ်ရင်ဘက်မှာဖြစ်သွားတာအဲ့ဒါအဲ့တိတယ်ရင်မှာဖမ်းတာဆိုရင်၄ရက်နေရဖမ်းတာဆိုရင်ဝင်းကြီးချုပ်ကညီတဲ့ကန့်လျံထန်ဆိုအဲ့ဒါလက်ရှိဝင်းကြီးချုပ်ကညီတဲ့ညီဝင်းကွယ်ရတဲ့အဲ့ကောင်ကအဲ့ပုံကိုအသက်60ကျော်ပါအဲ့ကောင်ကို sorry ကတော့အဲ့ပုံကိုပါဖမ်းသွားတယ်ကဲ60ကျော်ပုံကိုသူ့ဘာဖမ်းသွားတယ်အဲ့ဒါလေဒီတိတယ်ရင်က PDF ကဖမ်းသွားတယ်ကဲအဲ့တော့သူတို့တွေကဒကောင်စင်းနဲ့ပတ်သက်ရင်နှောက်ရှက်ဟန်တာမယ်လို့ပြောထားတာဖြစ်တဲ့အတွက်ဟုတ်တယ်သူပြောတယ်ဒီကနှောက်ရှက်ဟန်တာပါတယ်အဲ့တော့လုံတင်လားမလုံတင်လားဆိုတဲ့စဉ်းစားဆင်ခြင်တုံးတွေကတော့ခင်ဗျားတို့ပြည်သူလူထုအနေနဲ့ကိုယ့်အကူစဉ်းစားဆင်ခြင်ပြီးတော့ကြိုက်သလိုရပ်ပါเนาะဒါကတော့သကောင်ဆင်းနဲ့ကပတ်သက်ပြီးဖြစ်တဲ့ကိစ္စနောက်တစ်ခုကတဲကုန်းမှလည်းလို့ပဲရက်ွက်အုပ်ချုပ်ရေးမှုတွေကိုသကောင်ဆင်းကိစ္စခေါင်းဆင်းအောက်ကနေပြီးတော့ရက်ွက်အုပ်ချုပ်ရေးမှုကိုပြစ်တတ်သွားတယ်ဖြစ်စဉ်အော်တိုဘား9ရက်နေ့ကဖြစ်သွားတယ်တဲကုန်းမှเนาะဘကိုးတိုင်းပြည်ခိုင်တဲကုန်းမှဖြစ်တာအဲ့တဲကုန်းတွေကနောက်ထပ်ရွာတွေမှာပထမရွာတွေမှာဖြစ်တယ်နောက်ထပ်ရွာမှာကျတော့သတင်းပေးတဲ့သူဆိုပြီးတော့ဂျက်မာလို့ခေါ်တဲ့အမျိုးသမီးနဲ့နောက်တစ်ယောက်ကိုလည်းပြစ်တတ်တယ်၃ယောက်ပြစ်တတ်ကြတယ်အဲ့မှာဟိုဟိုတဲကောင်အုပ်ချုပ်မှုကတော့ရက်ွက်ရွာအုပ်ချုပ်မှုကတော့တေးမသေးတော့မသေးသေးဘူးတဲ့ဒါပေမဲ့ပြစ်တတ်ခံလိုက်ဖြစ်စဉ်အော်တိုဘား9ရက်ကဖြစ်သွားတယ်ဆေးရုပ်အေးပေါ်ပို့ထားတယ်ပြောတယ်ဟိုနှစ်ယောက်ကတော့တေးသွားတယ်လို့ပြောတယ်ဆိုတော့တကောင်စင်းလုပ်ငန်းစဉ်မှာဒီလိုအနှောက်အယှက်ပေးတဲ့ဇလန်းတွေကရှိတယ်ဒါကြောင့်ကျွန်တော်ကပြီးခဲ့ရက်ပိုင်းပြောခဲ့ပါတယ်တကောင်စင်းနဲ့ပတ်သက်လို့ရုပ်ရုပ်ဖြစ်လာရင်ပြစ်တာတတ်ပိုက်ပါလို့အာုံနောက်လို့ဘာလို့ဆိုကျွန်တော်တစ်ခါပြောချင်တာဟိုတကောင်စင်းနဲ့ပတ်သက်လို့အနှောက်အယှက်ပေးချင်တာဘုံခွဲချင်သလိုတိုက်ခတ်ချင်သလိုဖမ်းချင်သလိုတတ်ချင်သလိုလို့လောက်လာရင်ကိုယ်ကလက်ဦးမှုသာယူလိုက်ပါဘာမှအမှန်ကျတဲ့အတိုင်းပဲเนาะရှင်းရှင်းပြောရအောင်ဘာကြောင့်လဲဆိုတော့တော်လိုင်းတစ်ဖွဲ့လေလက်ဦးမှုရဖို့လိုရเนาะဒါမှသူတို့ကလက်ဦးမှုရဖို့ပြောနေပြီဆိုတော့အချမ်းပတ်သမားကိုအာဏာနေရင်တော့အချမ်းပတ်သမားကိုအာဏာနေရင်တော့နေထိုင်ကျန်တဲ့လူတိုင်းဝိုင်းကြီးပဲစိတ်တော့ကရောက်ရပါလိမ့်မယ်အဲ့တော့ဟုတ်တယ်ဟုတ်တယ်အချမ်းပတ်စစ်ကောင်စီကိုအာဏာလို့မရဘူးเนาะရှင်းတာရှင်းကြအချမ်းပတ်သမားကိုအာဏာတဲ့အကြောင်းမရှိဘူးအချမ်းပတ်သမားကိုအာဏာတဲ့မရှိသလိုအချမ်းပတ်သမားကိုပြက်ပတ်သားမနေနေကိုနေနေရမှာဖြစ်တယ်မနေနေရင်သာကျွန်တော်တို့စိတ်ဆိုးရမှာကိုကနေနေတဲ့အပိုင်းမှာပေါ်ရုံမှုရှိတော့ကျွန်တော်တို့ကတော်တော်လေးစိတ်မကောင်းဖြစ်ရတယ်တို့တို့ရှိတယ်အဲ့တော့ဘာတွေကိုဖမ်းချသွားတာနော်ဟိုချင်းတွေကဖမ်းချင်း PDF တွေကဖမ်းသွားတယ်အုပ်စုကဖမ်းသွားတယ် NUG ရဲ့သဘော NUG ဖမ်းခိုင်းလို့ဖမ်းတာဖမ်းသွားတယ်9လရှိပြီ9လကျော်ပြီလူ100ကျော်ဖမ်းသွားတယ်အဲ့ဒီက10ဦးလောက်ပဲလွတ်ပေးပြီကျန်တဲ့လူ100လောက်ကပြန်မလွတ်သေးဘူးတစ်ဘယ်နေရာမှာထားလဲမသိဘူးဝန်ထမ်း sorry နိုင်ငံကျောင်းဆရာဆရာမတွေနဲ့ကျောင်းသားတွေပေါ့နော်အဲ့ဒီလူ100လောက်ကရှင်တို့သူတို့သက်ဆိုင်ပြီးသားသူတွေပြန်ဆက်သွယ်ပြီးပတ်ဆံတယ်ကဲဒါတော့ကျွန်မပြောတဲ့ဒီလေးဖြစ်ပါနော်အဲ့တော့တော်လိုက်တစ်ဖွဲ့တည်းပြောပြီးသားနော်တကောင်စင်းနဲ့ပတ်သက်လာလို့ကတော့ဒီပြည်သက်သားတို့ခြေမှုမယ်လို့ပြောပြီးသားပါနော်အဲ့တော့ဒီ15ရက်မတိုင်ခင်အတိတော့ဘာသူတွေခြေမှုခါမလို့မသိပါနော်ထပ်ပြီးတော့ကြည့်အောင်ပါဟုတ်ကဲ့နေ့လည်ခင်တစ်ဖြတ်အနေနဲ့တင်းနေရဒီလောက်ပဲဖြစ်ပါနော်စာဆုံးကြည့်ပေးသူရောက်ဆိုင်ကို2ပဲကျေးဇူးတင်ပါတယ်ညချမှာကျွန်တော်နောက်ထပ်တင်းအစုံတစ်ပုံနဲ့ပြန်ပြီးတွေ့ကြမယ်နော်